มิงลาเนี่ยเต็มมาเปรียบเสมือนเจ้าบ้านสิลูกถ้ามาอุ้งส่งนกเขาสตาร์บยาสิเช่ที่กันนี้นักท่องเที่ยวกลุ่มนี้ติดติดกูกาลามาจะมารวมยามายุ่งยันต่างใจเสวยวิชาเสียสิบวัยตรีสิสิเนโกเต็มที่อาเปิดตัวบารมีเช่เป็นสิสิเนนี่เนี่ยเองานี่เดี๋ยวมาปมมันทุเรียนเป็นเนกเร่ที่สิบวัยตรีสิสิเนมาโรปีดูลูดูเย่แต่ไม่วันเจ้าลงเงินเนี่ยสิบวัยลงเงินเจ้าเนี่ยปีเรียนปีป้ายินิมยงเนี่ยมูลงเงินเจ้าเนี่ยกูตรีมีจิสุจามาพิปาเร
ဒီသတင်းလေးတွင်စက်မှုလုပ်ငန်းတွေလုပ်သားအင်အားအများပြအသုံးပြုရမယ်ကုန်ထုတ်လုပ်ငန်းတွေဝင်လာတော့မယ်အကြောင်းပြည်တွင်းပြည်ပကျွေးလုပ်ငန်းတွေရဲ့ဈေးကွက်အခြေအနေနဲ့ပြည်ပဧည့်သည်ဝင်ရောက်မှုဟာမျှော်မှန်းထားတာထက်ကျော်လွန်ပြီးဝင်ရောက်လာမယ်ဆိုတဲ့အကြောင်းတွေဖြစ်ပါတယ်ဒီသတင်းလေးတွင်ငါပစုံမွေးမြူရေးလုပ်ငန်းအထည်ချုပ်လုပ်ငန်းအကြောင်းနဲ့အသေးစားနဲ့လက်စားလုပ်ငန်း
မြန်မာနိုင်ငံကိုဝင်ရောက်လာနေတဲ့ပြည်ပရင်းနှီးမြှုပ်နှံမှုတွေထဲမှာစက်မှုလုပ်ငန်းနဲ့လုံသားအင်အားအများအပြားအသုံးပြုရတဲ့ကုန်ထုတ်လုပ်မှုလုပ်ငန်းတွေဟာရင်းနှီးမြှုပ်နှံမှုစုစုပေါင်းရဲ့80%ရာခိုင်နှုန်းပမာဏနဲ့ဝင်ရောက်လာခဲ့ပြီဖြစ်ပါတယ်။ဒါဟာမြန်မာနိုင်ငံအတွက်ပထမဦးဆုံးနဲ့စံချိန်တင်နိုင်ခဲ့တဲ့အကြောင်းရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမ
ဒီမှာနိုင်ငံပြည်ပယင်းနေမြို့နယ်မှုတမိုးဟာအမေရိကန်ဒေါ်လာ10,000ထောင်ရှိရာကျော်မှာရှိနေပါတယ်ဒီပမာဏတွေကနေ10,000ထောင်လျှောက်ကစမှုလုပ်ငန်းနဲ့သက်ဆိုင်တဲ့ယင်းနေမြို့နယ်မှုတွေဖြစ်လာတာကြောင့်တန်မိုးစုစုပေါင်းရဲ့80ရာခိုင်နှုန်းနဲ့စံချိန်တင်နှစ်ဖြစ်လာခဲ့ပါတယ် ถ้าในงานมาอธิการลงไปนี่เลยแล้วกันควรแล้วด้วยสมุกันอาจจะได้รับผิดชอบยินดีมีหน่วยงานมูลนิธิที่ลาดาเจ้าแต่มูสุสุบางเยคนนี้จะยังไงน้องเนี่ยสังเกตเห็นเนี่ยสุยาเราจะแทนดีด้วยสี่ดวงที่เป็นลูกน้องตัวเด็กก็จะมาดูดีเลยว่าเอ็นเดอร์สเวนเอ็นเดอร์สวีดีก็จะรู้ไปกันเลยไปดูว่าไอ้เรื่องอะไรบ่ได้คุยเรื่องนี้มาสมุกันแล้วโอ้ที่ตาบ่ได้ตัวบีเอ็นอะไรนี่ตามนี้สิบาทเลยแต่สมุดที่ตาบ่ตอนที่ไม่ชอบ สตูงูเดดีเจมาล่าเลดีตายาสุดท้องเอ็มเบสเมอาลูทูบีเนลเอาเงินอะไรเทมาดีสมุกันนากาหัวท้องตัวยาจะท้องเลียนี่เราเอาเงินไปบ่เนาะแต่ตัวตัวจะช่วยในอย่างนั้นว่าจะคนเสียเงินเราสมุกันเอาเงินไปเยอะไปสมุกันเอาเงินมาเดมาในสังกัดทั่วโลกได้ใช้ยังไงยินดีมีเงินมาดัมโบอเมริกันดอลลาร์ตั้งมองเงียจอนเนี่ยเงียอะไรพี่บีแค่เจ้าลงเงี้ยเอสซีบีซีทั่วโลกได้ลงเงี้ยซาดาวทั่วโลกได้ลงเงี้ยเนี่ยช้าสมุลงเงี้ยดีฮะ ยินดีมีเงินมาดัมโบสุสุบองแกนดอลลาร์ตั้งเชียร์จอนเนี่ยคุณอยู่เบเกอร์พี่บาร์เลยเว้นเอาไปมาเราเลยจะมารู้ดีทำมีเดี๋ยวเนาะโอ้ทุกเกลาร์ที่เนี่ยพูดเสียงเนี่ยทุกเกลือไม่รู้เรื่องอะไรบ้างภาพชุดเลสโตรโอ้ทุกลาร์เรียกมาทุกเรียกแผนเนี่ยกงนู้นเลยทุกเรื่องที่จะใช้ยี่เรื่องจริงโอ้ทุกเรื่องจะเอาอยู่มุ่งเอาไปว่าทุกเรื่องยี่เรื่องนู้นใช่ไหมใช่ ဆိုရသေးတဲ့နဲ့2017-2018ဘဏ္ဍာရေးနှစ်မှာယင်းနည်းမြို့နယ်မှာဘောင်ဟာအမေရိကန်ဒေါ်လာ10,000လေးထောင်ချောက်လောက်ဝင်ရောက်ခဲ့တာဖြစ်ပြီးအဲ့ဒီတည်းကမှာ10,000လေးထောင်သုံးရာကျော်ကအထက်ချိပွေရေးအားလျက်စစ်စီမံကိန်းဖြစ်တာကြောင့်တဘာဝအရင်းမြစ်နဲ့ပတ်သက်တဲ့လုပ်ငန်းမှာပဲရာခိုင်နှုန်း90%ကျော်ရှိခဲ့ပါတယ်။ကျန်တဲ့တန်းတုံးရာကတခြားကဏ္ဍတွေမှာပဲဖြစ်ပါတယ်။အခုနှစ် 2017年，我们那地的比你家那地方那边，我们那里所做，什么路，我们那里，我们那里，或者路，我们那里，我们那里，然后上面，上面是哪里嘛？我们那里，那里是不？你现在来我那，当地路去那里，那个，你在，所有的卡拉地，老板嘛，我们那里的，那你也朋友们，大家靠自己的，你那边有的，我那退下来。我们那个印尼没有那么干那多，所以那个什么干那个，那么的乌扎贝比他是比，我们什么路，我们三亚印尼没有那么的，所以我们那里的，土里亚的，这里亚乌扎贝尼的，移民他吧的。 ထောင်ကိုရာရှစ်ဆယ်ရှိခုနှစ်ကနေအခုချိန်ထိမြန်မာနိုင်ငံစမှုကဏ္ဍအတွက်လုပ်ငန်းပေါင်း200ကိုးဆယ်တုံးခုကိုခွင့်ပြုပေးထားခဲ့ပြီးလက်ရှိအမန်တကယ်လက်ပတ်နေတဲ့လုပ်ငန်းပေါင်းက200လေးခုဖြစ်တာကြောင့်သုံးပုံနှစ်ပုံလောက်ထိလုပ်ကိုင်နိုင်ခဲ့ပါတယ်ဒါဟာ2019နှစ်နိုဝင်ဘာလကုန်ထိရရှိထားတဲ့စည်းရုံးအသိအရပဲဖြစ်ပါတယ် မနက်ရက်အချိုးရီဈေးကွက်အတွင်းကိုကမ္ဘာနာမည်ကြီးအချိုးရီကုမ္ပဏီကြီးတွေဝင်ရောက်လာပြီးတဲ့နောက်မှာတော့ပြည်တွင်းအချိုးရီဈေးကွက်အတွင်းဘာတွေများပြောင်းလဲသွားပြီလဲဆိုတာသိရဖို့သတင်းထောက်ဒီပါကလေ့လာကြည့်ခဲ့ပါတယ်ဈေးကွက်အတွင်းကအချိုးရီရောင်းဆိုင်တွေရဲ့ပြောပြချက်တွေအရတည်တည်တသာအပြောင်းလဲမရှိခဲ့ဘူးလို့သိရပါတယ်။
ချင်းနေသေးစိတ်ကိုဒီပါကဆက်လက်တင်ပြပေးသွားမှာဖြစ်ပါတယ်ရှင် American ခြေဆိုင်ကမ္ဘာနာမည်ကြီးအချွေကြီးကုမ္ပဏီကိုကာကိုလာအပြင်အခြားအချွေကြီးကုမ္ပဏီကြီးတွေအနေနဲ့မြန်မာနိုင်ငံရဲ့အချွေကြီးဈေးကွက်အတွင်းကိုဝင်ရောက်လာခဲ့ပေမဲ့ပြည်တွင်းထုတ်အချွေကြီးတွေဟာမြို့အစားအများပြားထုတ်လုပ်နေတာကြောင့်ဈေးကွက်အတွင်းနေရာယူထားနိုင်တာဖြစ်တဲ့အကြောင်းပြောဆိုခဲ့ကြပါတယ်။လက်စွပ်အရောင်းကောင်းတော့မှာဒီပါလေခင်းဆိုတာလည်းရှိရယ်အကုန်လမ်း9မြို့တော့ထွက်တာပေါ့။အ
ပါနာဒါပေမဲ့မက်စတန်နဲ့စီးမြင်တယ်ရောက်လို့မရဘူးကျွန်တော်ဆိုင်မှာရှိရပြင်းနဲ့ချွေရည်တဲ့ရှိတယ်ဟိုလာရောက်မိခံတယ်ဒါပေမဲ့တိတ်တော့မတွေ့ဘူးဒီဝါရေးပိတ်ဆို့မှုတွေရုပ်တင်ပြီးဒီမှာနိုင်ငံကိုတကြောပြန်ဝင်အောင်လာကြပြီဖြစ်တဲ့ကမ္ဘာနိုင်ငံရဲ့အကြီးဆုံးချွေရည်လုပ်ငန်းတွေပေါ်ဆွေးမှုတွေရှိခဲ့ပြီပါတယ်ဒီအတွက်မြန်မာနိုင်ငံရဲ့အကြီးဆုံးချွေရည်လုပ်
จอญาริอินเนอาเนตูต้องบีဆိုရင်ဆရာတို့သူ့ကိုနာကိတ်မုံတိုင်းလို့ပဲတုံးတယ်အဲ့တော့ဆရာတို့ကသိပြီးပြီနာကိတ်မုံတိုင်းကြီးဆရာတို့အချွေလောကရဲ့မုံတိုင်းကြီးလာတော့မယ်ဆရာတို့အနေနဲ့မပြင်ဆင်ဘူးလားပြင်ဆင်တယ်ဆရာတို့ကသူ့ကိုပေါင်းမလားမပေါင်းဘူးဆရာတို့ဘာလုပ်မလဲဆရာတို့ကပြည်တွင်းအချွေကုမ္ပဏီတစ်ခုအနေနဲ့ဆရာတို့ရင်ဆိုင်မယ် ပြင်ဆိုင်မယ်ပြီးရင်ဆရာတို့ကရှင်တန်အောင်လုပ်မယ်လွန်ကုမ္ပဏီလုပ်ငန်းစုအနေနဲ့ပြည်ပကဝင်ရောက်လာတဲ့ယင်းနှီးမြှုပ်နှံမှုတွေကိုကြိုတင်ကာကွယ်တဲ့အနေနဲ့အမေရိကန်ဒေါ်လာသန်းပေါင်း90ကျော်တန်ဖိုးရှိစားသောက်ကုန်စက်ရုံ၃ခုကိုတိစောက်သွားမယ်အကြောင်းလည်းပြောခဲ့ပူပါတယ်ကိုကာကိုလာအနေနဲ့ကတော့မြန်မာနိုင်ငံမှာ၅နှစ်အတွင်းအမေရိကန်ဒေါ်လာသန်း100ယင်းနှီးမြှုပ်နှံ
ဒီကနေ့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 
အခုနှစ်မြန်မာနိုင်ငံကိုပြည်ပဧည့်သည်ဝင်ရောက်မှုဟာအစိုးရကမျှော်မှန်းထားတဲ့ဧည့်သည်အရေးအတွက်နှစ်တန်းကိုပြည့်မီဖို့အလားအလာကောင်းနေကြောင်း ETN Global Travel ကထုတ်ပြန်ထားတဲ့သတင်းတစ်ပုဒ်မှာဖော်ပြထားပါတယ်2023ဗန်နာရီနှစ်ဧပြီလကနေဒီဇင်ဘာလအတွင်းဝင်ရောက်မှုက 1.9 သန်းရှိပြီဖြစ်တာကြောင့်ဗန်နာနှစ်ကုန်ဆုံးဖို့3လလောက်လိုတဲ့အချိန်မှာရည်မှန်းချက်ကိုတော့ကျော်လွန်သွားမယ်အကြောင်းမြန်မာနိုင်ငံခီးသွားလုပ်ငန်းရှင်များအသင်းဒုတိယဥက္ကဋ္ဌဖြစ်သူကဖြည့်ဆွတ်ပြောဆိုထားပါတယ်။အရှိခီးသွားရသည်မကုန်မီအချိန်2023ဒီဇင်ဘာလအထိပြည်ပဧည့်သည်ဝင်ရောက်မှုက 1.9 သန်းကျော်လာပြီဖြစ်တာကြောင့်မျှော်မှန်းထားတဲ့အရေးအတွက်ကိုကျော်လွန်သွားမယ်လို့မနိုင်ငံခီးသွားလုပ်ငန်းရှင်များအသင်းဒုတိယဥက္ကဋ္ဌကပြောဆိုထားပါတယ်။အခုနှစ်ဩဂုတ်လအတွင်းကထိုင်းမြန်မာနယ်စပ်ဂိတ်၄ခုကိုဖွင့်လှစ်ပေးခဲ့ပြီးနောက်ပိုင်းပြည်ပဧည့်သည်ဝင်ရောက်မှုအရေးအတွက်ဟာခါတိုင်းနှစ်တွေထက်တိတိတတ်တာထိုးထွက်လာခဲ့ပြီးဟိုတယ်နဲ့ခီးဝင်ကြီးဌာနကမျှော်မှန်းထားတဲ့ပြည်ပဧည့်သည်အရေးအတွက်နှစ်တန်းကိုပြည့်မီဖို့အထောက်ပံ့တရက်လည်းဖြစ်လာခဲ့ပါတယ်။နောက်ကျွန်တော်တို့ဒီ season ကုန်ချိန်ဆိုတော့နှစ်တန်းအထက်မှာရှိမယ်။အဲ့လိုဖြစ်ရတဲ့အကြောင်းရင်းအားလည်းကျွန်တော်တို့ဒီဟိုလေစိတ်လေချောင်းလိုင်းတွေတိုးလာတာတွေလေစိတ်ဝင်ပေါက်ကြီး၃ခုအပြင်ပေါ့တော့ကျွန်တော်တို့ border ဝင်ပေါက်တွေကိုလည်း passport တွေ visa တွေနဲ့အဲပေးဝင်တယ်အဲ့တော့အထူးပြန်ထိုင်းက၃ border ဒီကျွန်တော်တို့ဖွင့်ပေးလိုက်တဲ့အကျိုးရလက်ကတော့ဒါကျွန်တော်တို့ tourism arrival တက်လာတယ်ပေါ့နယ်စပ်ဂိတ်တွေကိုနိုင်ငံတကာခီးသွွားများဝင်ထွက်နိုင်တဲ့ဂိတ်တွေအဖြစ်အသွင်ပြောင်းခဲ့ပါတယ်။အဂုလ28ရက်မှာထိုင်းမြန်မာနယ်စပ်ဂိတ်များဖြစ်တဲ့တာချီလိတ်မဲဆိုင်၊မြောက်ရီမဲဆောက်၊ထီခီစန္နာရောင်းနဲ့ကောတောင်းရန်နောင်းဂိတ်များကိုဖွင့်လှစ်ခဲ့ပါတယ်။မြန်မာနိုင်ငံမှာအင်းနီချင်းနိုင်ငံတွေနဲ့ဆက်သွယ်ဖွင့်လှစ်ထားတဲ့နယ်စပ်ဂိတ်ပေါင်း16ခုရှိပြီဖြစ်ပါတယ်။ပကံမှာလည်း2023ခုနှစ်အတွင်းနိုင်ငံတကာဧည့်သည်ဝင်ရောက်မှုကစံချိန်တင်ဝင်ရောက်တဲ့နှစ်ဖြစ်ခဲ့ပါတယ်။အဖွဲ့လိုက်ကြိုတင်စီစဉ်ကာလာရောက်တဲ့ package တိုးထက် FID ခေါ်တူးချင်းလာရောက်တဲ့ဧည့်သည်တွေဟာလည်းရခိုင်နှစ်ထက်ပိုမိုဝင်ရောက်လာတာဖြစ်ပါတယ်။ It's a fantastic feeling to go around. ပကံမှာစပိန်စီးပွားလည်းပါရတာပျော်စရာကောင်းတဲ့ခံစားမှုမျိုးရရှိပါတယ်။အရင်ကလက်ပေါ်ပါတယ်လေ။I think it's amazing. I think it's going to be a great tourist. တကယ်ကိုအန်အောစရာကောင်းတဲ့နေရာဖြစ်ပါတယ်။ခီးသည်တွေအတွက်တကယ်ကိုလက်ပတ်လို့ကောင်းတဲ့အခွင့်အရေးကိုပေးဆွမ်းတယ်လေ။ရန်ကုန်မှာလည်းလည်ခဲ့သေးတယ်။အခုပုဂံကိုရောက်နေရလေ။ဒီကလူတွေကရင်းနှီးဖော်ရည်တဲ့ကဘာလက်ခီးသည်တွေအတွက်လက်ပတ်စရာကောင်းတဲ့နေရာဖြစ်ပါတယ်။မြန်မာနိုင်ငံခီးသွားလုပ်ငန်းအတွင်းဧည့်သည်ဝင်ရောက်မှုများပြားလာတာနဲ့အတူနိုင်ငံအတွက်
When we buy an image, quality tourism goal, leader Sanya Dobu Luani Reja, the Mananga, Kido Long Shimia, the Duria Okaragale, Piotabare. A quality yaro, General Wadi, tourist tram or muti, General Engine and Yanni Pumbiraro, Gaumare, Dabime, that country do bo are tatene. That country is aro, to be Europa Nangani, Nangani, Australia, Rubi, what no, General Daneja, Ruelame, no, Rupasu de Visare Palame, no, Pidu Male, Turu Taturu, Lulasua, and Turu Tualame, Ribino, a fighting market, Milame. Manangani, Natansa Dongunima, Hidua Edeba, Nadam, your Mangedru, Akuyashi Labi Pit, Natansa Ligunima, Dona Lauti, Layo Leben, and Melu, your Mantabare. အားပစုံဝင်းမြူရေလုပ်ငန်းရှင်နေနေနဲ့ဘန်ချင်းဝေရယူရေးအတွက်အထောက်အထားတင်ပြနိုင်ဖို့ဝင်းကြီးဌာနကနေညှိနှိုင်းဆောင်ရွက်ပေးမိကြောင်းလက်ရှိချိန်မှာစပါးစိုက်ပျိုးတဲ့တောင်သူတွေကိုတောင်ရတကောင်စည်ရင်ပြုလုပ်ပေးနေပြီးအဲ့ဒီအထောက်အထားနဲ့ဘန်မှာလဲရမည့်ပေါင်နှံပြီးချင်းဝေရယူနိုင်မှာဖြစ်တဲ့ကြောင်းလဲရမည့်ဥပဒေအသစ်မှာထည့်သွင်းအာမခံထားပါတယ်။ဒါကြောင့် ငါ့လုပ်ငန်းအဖွဲ့ချုပ်ထွေထွေတွင်းမှုကတင်ပြတောင်းဆိုခဲ့တာကြောင့်ဝင်းကြီးကကတိပြုပြောကြားခဲ့တာဖြစ်ပါတယ်ရှင်။ဒီတွင်ထဲချုပ်လုပ်ငန်းတွေမှာကျွမ်းကျင်လှူတာရှားပါးလာတဲ့ပြဿနာဟာပိုပြီးဆိုးရွားလာနေတဲ့အကြောင်းအထည်ချုပ်လုပ်ငန်းရှင်တွေကပြောပါတယ်။ အမေရိကန်နဲ့EU တို့ကမြန်မာနိုင်ငံပေါ်စီးပွားရေးပိတ်ဆို့မှုတွေဖြေလျှော့ပေးလာပြီးနောက်ပိုင်းမှာတော့လက်ခစားအစဉ်CNP ထဲချုပ်လုပ်ငန်းတွေဝင်ရောက်ရင်းနှီးမြှုပ်နှံမှုတွေများပြားလာခဲ့ပါတယ်။ဒါကြောင့်ရှင်းရင်းဆွဲကျွမ်းကျင်လုပ်သားတွေဟာလုပ်ငန်းတည်တည်စီပြောင်းရွှေ့လုပ်ကိုင်မှုတွေများလာတာကြောင့်အခုလိုပြဿနာကိုပုံမှန်ရင်ဆိုင်ရနိုင်ကြောင်းပြောခဲ့ကြပါတယ်။ကျွမ်းကျင်လုပ်သားများတ
မြန်မာအသေးစားနဲ့အလက်စားအဆက်မီလုပ်ငန်းတွေအတွက်အထူးတို့နှုံ၃၁၃တိရာခိုင်နှုန်းနဲ့ဂျပန်အစိုးရကနှစ်ထောင်ဆယ်လေးခုနှစ်အတွင်းမှာချင်းငွေတွေထုတ်ချပြီးတော့မှဖြစ်တဲ့အကြောင်းအသေးစားနဲ့အလက်စားလုပ်ငန်းများဖွံ့ဖြိုးရေးဗဟိုဌာနညွှန်ကြားရေးမှူးဒေါ်အေးဝင်းကပြောပါတယ်။အဲ့ဒီချင်းငွေတွေကိုဂျပန်နိုင်ငံတို့ချေဆိုင်ဂျပန်ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးအသင်းဂျကာက
ရှင်တွေကိုထုတ်ချီးပေးသွားမှာဖြစ်ပါတယ်ရှင်စီးပွားရေးသတင်းအစီအစဉ်ကတော့ဒီမျှပဲဖြစ်ပါတယ်ရှင်နောက်ပတ်ဒီမှာလည်းဒီစီးပွားရေးသတင်းအစီအစဉ်တွေကိုဖော်ပြပေးဦးမှာဖြစ်တာကြောင့်အပတ်စဉ်စနေနေ့နဲ့အင်္ဂါနေ့တွေမှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်အခုတင်ပြပေးနေတဲ့သတင်းတွေနဲ့ပတ်သက်ပြီးအကြံပြုခြင်းစရာနဲ့သတင်းပေးပို့စရာတွေရှိမယ်ဆိုရင်တော့ဖုန်းနံပါတ် 391-535-241 နဲ့ 394-232-1222 ကိုဆက်သွယ်နိုင်ပါတယ်။ဒါအပြင်အီးမေးလ်လိပ်စာကနေတဆင့်လဲဆက်သွယ်နိုင်ပါတယ်။မိဘပြည်သူပေါင်းကိုစိတ်နှပြကျမ်းမာကြပါစေလို့ဆုမွန်ကောင်းတောင်းရင်းဒီအစီအစဉ်ကိုဒီမှာပဲညှနာပါရုံနဲ့ရှင်။